ခုစစ်ကောင်စီကစီဒီအန်တွေကိုပြင်ပထားလာတယ်နော်မန္တလေးမှာဆေးရုံ9ခု8ခုအခုအပိတ်ခံရပြီအကြောင်းပြချက်ကအဲ့ဒီဆေးရုံတွေမှာစီဒီအန်တွေကိုလက်ခံထားလို့နတ်သမားတွေလည်းရှိကြည့်ရှိမယ်ဆရာဝန်တွေလည်းရှိကြည့်ရှိမယ်သူတို့ကိုလက်ခံထားမိတဲ့အတွက်ကြောင့်အဲ့ဒီဆေးရုံစေကန်းတွေအပိတ်ခံရတယ်ဆေးဆိုင်တွေအပိတ်ခံရတယ်သူတို့ကအင်ဂျင်နီယာလည်းနားမလဲဘူးဆရာဝန်လည်းနားမလဲဘူးဘယ်သူမှနားမလဲဘူးသူတို့သိတာကဒီနိုင်ငံကိုသူတို့အုပ်ချုပ်ခွင့်ရရမယ်ဖဖို့ခဏခဏပြောတယ်လေဒီတိုင်းပြည်ကြီးကိုစစ်ခွေးသူတို့တွေမှမအုပ်ချုပ်ရဘူးဆိုရင်မှုံမှုံညံ့ညက်ကြည့်အောင်သူတို့လုပ်မှာပဲတနိုင်ငံလုံးပြာကြအောင်လုပ်မှာပဲအဲ့တော့သူတို့ရဲ့ရည်ရွယ်ချက်ကဒီတိုင်းပြည်ကြီးကိုသူတို့ကသူတို့ကမအုပ်ချုပ်ရရင်မဆရတဲ့အမဲကိုတင်းနေပတ်မှာအဲ့တော့စီရီယန်တွေကိုသူတို့အခုအတင်းကျပ်ပတ်စပို့လုပ်တဲ့စီရီယန်တွေကိုဖမ်းမယ်နိုင်ငံခြားထွက်ဖို့ကြံနေတဲ့စီရီယန်တွေကိုဖမ်းမယ်ဟောတနင်္ဂနွေလုံးစီရီယန်တွေလိုက်ရှာပြီးဖမ်းမယ်စီရီယန်တွေကိုတင်းပေးနိုင်တာနဲ့ပတ်စံဘလောက်ဆိုပြီးတော့ရပြီးသားသူတို့ကစီရီယန်ကိုတရင်ပေးနိုင်တာနဲ့ပတ်စံဘလောက်ဆိုရပြီးသားဒါကြောင့်ဘိုးတို့ပြည်သူတွေစီရီယန်တွေတတိထားကြပါစီရီယန်တွေကိုမစ်ရှင်တစ်ခုအနေနဲ့ကိုသူတို့အခုလှုပ်ဆောင်နေတယ်ဘိုးတို့ပြည်သူတွေကိုထောင်ချမယ်တတ်မယ်ဖမ်းမယ်စီးမယ်အကုန်လုံးမယ်စီရီယန်ဒီတိထက်ပို့ပြီးဂယုဆိုက်ကြပါဘုဘတို့အင်မတန်မှဒါစိုးရင်ရစိုးရင်ရတယ်ပေါ့နော်ပြည်သူတွေစီရီယန်ဒီရဲ့အတွက်ပေါ့နောက်တစ်ခုကနိုင်ငံတကာနဲ့ပတ်သက်တဲ့အစ္စရေးကနီးပညာကုမ္ပဏီ Cognite နော် Cognite အဲ့ဒီနီးပညာကုမ္ပဏီကဒီ MPD ကိုဓာပြတ်ဖုံးခိုးနှားထောင်လို့ရတဲ့စက်တွေကိုရောင်းပေးတာအခုမှရောင်းတာတော့မဟုတ်ဘူးကြာတော့ကြာပြီအဲ့ဒါကိုဖော်ထုတ်ခဲ့တာက Justice for Myanmar ဒီຫນွေဥတော်လည်းမှာ Justice for Myanmar ကလည်းမေးလို့မရအောင်ကမ္ဘာရဲ့မှာရှိတဲ့အဓိကသူတို့ကဩစတြေးလျမှာပေါ့နော်ဩစတြေးလျမှာလည်းသူတို့ရဲ့ယုံတွေပါရှိတယ်ထင်တယ်။ကမ္ဘာအရေးရမှာလည်းရှိမယ်ထင်တယ်။လူငယ်တွေပညာတတ်တွေဖွဲ့စည်းထားတဲ့ Justice for Myanmar ဘသူမှမပေါ်ခင်တဲ့ကຫນွေဦးဒေါ်လာကြီးအစမှာတဲ့က Justice for Myanmar ကစစ်ကောင်စီရဲ့လုံးရက်ဒီအားလုံးကိုဖော်ထုတ်တာ။အခုဒီကနေ့ခေတ်ဘဘို့တို့သတင်းမီဒီယာတွေကအဲ Justice for Myanmar ကဖော်ထုတ်တဲ့ဖော်ထုတ်မှုတွေကိုကိုကပြီးပြန်ရေးရတာလေအများကြီးပဲဒါကြောင့်ဒီຫນွေဥတော်လည်းင်းမှာအဖွဲ့အစည်းနေနဲ့စုပေးတံပေးစနစ်နဲ့တာချိမြောက်ရမယ်ဆိုရင် Justice for Myanmar မေ့လို့မရအောင်မေးအောင်လာရဲ့လောက်ရက်ဒီစစ်ကောင်စီရဲ့ရုံးမာမှုတွေမြန်မာနိုင်ငံရဲ့တင်ရဇာတဖြုံးတီးမှုတွေပိုင်ဆိုင်မှုတွေအားလုံးကိုဖော်ထုတ်ပေးနေတာကဒါ Justice for Myanmar ပေါ့နော်ဒါကြောင့် Justice for Myanmar ဟောတို့ဒီနေရာကနေဒါအရန်ကျေးဇူးတင်တယ်သူတို့ရဲ့ကျေးဇူးကလည်းຫນွေဥတော်လည်းကြီးမှာအင်မတန်မှကြီးမားတယ်သူတို့ဖော်ထုတ်မှုကြောင့်ပဲစစ်ကောင်စီရဲ့လောက်ရက်တွေလောက်ရက်တွေမတရားမှုတွေဘူးပေါ်တယ်လို့အကုန်ပေါ်ရတယ်ပေါ့နော်ဆိုတော့အခုစစ်ကောင်စီ MPD ကုမ္ပဏီကိုဖော်ဖို့တို့ဒီသူတွေဖုံးခိုးရင်ဂျားကနေခိုးနှားထောင်လို့ရတဲ့ဒီစက်တွေကိုအစ္စရေးကုမ္ပဏီကရောင်းပေးခဲ့တာအခုတော့အဲ့ဒီအစ္စရေးကုမ္ပဏီကိုຫນွေဦးဒေါ်လာရဲ့အဖွဲ့သူအဖွဲ့သားတွေကအကုန်လုံးတိုင်ကြားထားပါတယ်တရားစွဲထားပါတယ်အဲ့ဒီ Cognite ကုမ္ပဏီကိုပေါ့နော်တရားစွဲထားတယ်တိုင်လဲတိုင်ကြားထားတယ်ဘလို့အရေးယူမှုတွေပေါ်ထွက်လာမလဲတော့ဖဖို့တို့မသိဘူးပေါ့နော်ဒါပေမဲ့လည်းဖဖို့တို့ပြည်သူတွေ
ငါတို့ဖုံးပြောတာတွေကိုစစ်ကောင်စီကခိုးနားထောင်မှာပဲလို့အရင်တော့မစိုးရိမ်နဲ့ပေါ့နော်သူတို့ကလူတိုင်းကိုတော့ခိုးနားထောင်နိုင်မှာမဟုတ်ဘူးလေအရေးပါတဲ့သူတွေဖုံးပြောရင်တော့သူတို့ခိုးနားထောင်ပါဘူးအဲ့ဒီအရေးပါတဲ့သူဆိုတာလည်းပဲမှတ်ပုံနေတဲ့တရားဝင်စင်ကတ်ကိုမှတ်ပုံနေတင်ထားမှာပဲသူတို့သိမှာလေဆိုကြပါစို့ကအခုအယူကြီးတဲ့ကထင်ရှားတဲ့ဝန်ကြီးဒေါက်တာဇော်ဝေဆို MBD စင်ကတ်တခုကိုသူ့ရဲ့မှတ်ပုံတင်အစ်စ်နဲ့မှတ်ပုံတင်တင်ထားတယ်အဲ့တော့သူတို့မှအချက်လက်ရှိတယ်ဒေါက်တာဇော်ဝေဆိုရဲ့ဖုန်းနံပါတ်သူတို့သိတယ်အဲ့တော့ဒေါက်တာဇော်ဝေဆိုရဲ့ဖုန်းနံပါတ်ကိုသူတို့က24နာရီသူကဒီစက္ကရိယာတွေနဲ့ဖန်ထားပြီးသား record တွေဘယ်နေ့မှာဖုံးစော်ဘယ်နေ့မှာဖုံးစော်ဖုတ်ခေါ်စုခဲ့တယ်ဘာတွေပြောခဲ့တယ်ဘယ်သူနဲ့ပြောခဲ့တယ်ဆိုတာဒါလည်းသူတို့သိမှလိုက်လို့ရမှာလीဒါကြောင့်ဖုံးတို့ပြည်သူတွေတအားကြီးမစိုးရိမ်ပါနဲ့ဒီစက်တွေသူတို့ရှိမှရှိတာလဲကြာခဲ့ပြီပဲလीဒီစက်တွေကြောင့်ဖုံးတို့ဘယ်သူကိုမှအခုချိန်ထိသူတို့ဖန်စီနိုင်တယ်ဆိုတာကကြဲကြဲပြက်ပြက်ကြီးမပေါ်ထွက်လာသေးပါဘူးဒီကောင်တွေတော့မတော်ပါဘူးဒီကောင်တွေတော့ဗရိမပြေးပါဘူးဒီကောင်တွေအစ်စ်မရှိတဲ့တလုံးကြိုက်တွေအုံနောက်မရှိတဲ့ပဇော်အုံနောက်တွေပါဘုံတို့2022ကီးဘုတ်ဖိုက်တာတွေကအရန်တော်ပါတယ်2022ကီးဘုတ်ဖိုက်တာတွေအရန်တော်တယ်အဲ့ကီးဘုတ်ဖိုက်တာတွေရဲ့ကျေးဇူးကြောင့်ပဲနေဦးတော်လည်ရေးကြီးကအများကြီးအကျိုးသက်ရောက်မှုတွေရှိခဲ့တယ်ပေါ့နော်ဆရာဘဘဒီကတိဒါတက်တွင်းပုံကံမှုအကြောင်းကြီးနဲ့ထူးခြားတဲ့ဘဘတနေ့ဖတ်ရတဲ့သတင်းတွေကိုဘဘပြည်သူလူထုကိုတင်ပြတယ်ဒီလိုက်မလွတ်ခဲ့ဘဘစာလေးတစ်စောင်တင်ခဲ့တယ်အရင်2ရက်3ရက်တုန်းကလည်းပဲအဲ့ဒီ light တစ်ခုကိုပြောခဲ့ပြီးသားဟိန်းဆောင်ညိုဆိုတာအရင်တော့ကအရင်နဲ့ပေါင်းခဲ့တဲ့သူစစ်ကောင်စီရဲ့ဒလန်ဟိန်းဆောင်ညိုကိုစစ်ကောင်စီကလွှတ်ထားတာဖော်ဖော်တို့မှာတပ်သေးတွေရှိတယ်အထောက်သားတွေရှိတယ်ဖော်ဖော် light လွှဲမဲ့ရက်ကိုလည်းပြည်သူတို့ကိုတရားဝင်ကြီးညာပေးမယ်အခုတော့အာယုံတော့မှဆိုလို့မလွင့်သေးဘူးအဲ့ဒါကိုဟိန်းဆောင်ညိုဒလန်ဆိုတာကိုလည်းပဲဒီတောင်ကိုရီးယားကမျက်ရွှေမှုကသိတယ်သူကိုယ်တိုင်လည်းဒါထုတ်ပြောထားတဲ့သက်သေတွေဖိုးဖိုးတို့ပါရှိပြီးသားမျက်ရွှေဖိုးဆိုတာအရန်တော်တယ်အရန်လေးစားစရာကောင်းတယ်အရန်ပညာတတ်တယ်ပုံကိုရေးအရာပြောပါဆိုရင်ဖိုးဖိုးမျက်ရွှေမှုအရန်လေးစားတယ်ဖိုးဖိုးနဲ့တစ်နှစ်ကြော်ပြီးသူနဲ့ဖိုးဖိုးတို့နဲ့ဆက်ဆံရေးပေါ့အရန်အားကိုရတယ်ဖိုးဖိုးတို့ကိုအများကြီးကူညီပေးခဲ့တယ်ဘဘုံတို့မတိတာတွေပြောပြခဲ့တယ်ဘဘုံတို့မတက်တာတွေသင်ပေးခဲ့တယ်ပုံကိုကြီးအရာတကယ်အရေးချင်းနဲ့ပြည့်စုံတဲ့အမျိုးသမီးတရားတကယ်လေးစားစရာကောင်းတယ်ဒါပေမဲ့ဒီຫນွေဦးတော်လည်းရေးမှာကပုံကိုကြီးနဲ့လှုပ်လှုပ်လို့မရဘလောက်ပဲခင်ခင်ညီကိုမောင်နှမဖြစ်နေပါစေဒီကောက်တလန်ဆိုတလန်လို့ထုတ်ပြောရမှာဒီကောက်ပြည်သူတွေရဲ့ငွေကိုအလွဲသုံးသားလှုပ်တယ်ဆိုရင်လည်းအလွဲသုံးသားလှုပ်တယ်လို့ပြောရမှာနောက်ဆုံးအမေဖြစ်နေပါစေပြောရမှာပဲဖဖို့တို့ဒီຫນွေဦးတော်လိုင်းမှာဖဖို့တို့ပြည်သူတွေကိုယ်တိုင်ကြွေးကြော်ခဲ့တဲ့စကားလုံးတစ်လုံးရှိတယ်မိတ်ဆွေဆိုတာမရှိဘူးညီကိုမောင်နှမဆိုတာမရှိဘူးဆရာတပည့်ဆိုတာမရှိဘူးတားဖတ်ဆိုတာမရှိဘူးဒီຫນွေဦးတော်လိုင်းမှာဓမ္မနဲ့အာဓမ္မအမှန်နဲ့အမှားတိုက်ပွဲနှစ်ခုပဲရှိတယ်ဘယ်ဘက်မှနေမလဲဆရာသမားဖြစ်နေစေကမူသူကအမှားမှနေတယ်ဆိုကိုကအမှန်ပဲပါဆိုရန်သူပဲမိသားစုဖြစ်နေစေကမူသူကအမှားပဲမှယက်တည်တယ်ကိုကအမှန်ပဲမှယက်တည်တယ်ရန်သူပဲဒါကြောင့်ဖဖို့တို့ဒီတွေဦးတော်လည်းကြီးကရန်သူနဲ့မိတ်ဆွေနှစ်ခုပဲရှိဓမ္မနဲ့အာဓမ္မနှစ်ခုပဲရှိတယ်ပုပ်ကိုကြီးနဲ့စကားပြောလို့မရအောင်ပုပ်ကိုကြီးနဲ့အလုပ်လုပ်လို့မရအောင်
ပေါ့ကိုရေးအရာဆိုရင်မရွှေမိုးဟာအရန်တော်ရယ်အရန်လေးစားစရာကောင်းတယ်ဖဖို့ပေါ်မှာကိုဂျေစုတွေအများကြီးရှိခဲ့တယ်ဒါပေမဲ့ဖဖို့သူ့အကြိမ်ပေါင်းများစွာတတိပေးခဲ့တယ်ဒီဟိဆော်ညူနဲ့စကားမပြောဘူးမပေါင်းဘူးဟိဆော်ညူဆိုတာဒလန်ဆိုတာဖဖို့တို့ကသိပြီးသားဖဖို့တို့ဘာလဲခိုင်လုံတဲ့အချက်လက်တွေအကုန်ရှိပြီးသားစစ်ကောင်စီကိုယ်တိုင်အခုနေပြီးတော့မှလုပ်တဲ့စီဝေးပွဲမှာသူတို့ကိုယ်တိုင်အဲ့ဒီအချက်33ချက်တည်းမှာထုတ်ပြောပြီးသားသူတို့ဘက်ကလူတွေကိုတော်လိုင်းမှာလွတ်ထားတယ်သူတို့ကိုမတ်လောက်ဆရာအများကြီးပေးထားတယ်သူတို့မတ်လောက်ဆရာတွေအများကြီးပေးထားတယ်တိုက်ခိုင်းလိုခြင်းတိုက်ခိုင်းကွန်ဒိုလိုခြင်းကိုလိုပတ်စံလိုခြင်းပတ်စံကားလိုခြင်းကားဆိုင်ကယ်လိုခြင်းဆိုင်ကယ်တယ်လီဖုန်းလိုခြင်းတယ်လီဖုန်းအများကြီးပေးထားတယ်။အဲ့တော့တော်လည်းရေးသမားအချစ်ချစ်အကြောင်းမရှာပြီးတော့ရန်လိုက်ဖြစ်တယ်။ရန်လိုက်ဖြစ်ပြီးတော့သူတို့ရဲ့မိသားစုတွေကိုအကုန်ဖော်ပြတယ်။ဘယ်မှနေတယ်ဘာလုပ်တယ်ဆိုတာလည်းအကုန်ဖော်ပြတယ်။ဒါပေမဲ့ဖုန်းတို့ပြည်သူတွေကတတိမထားမိဘူး။အဲ့သူတို့ကအဲ့လိုဖော်ပြတော့အမေမရရင်သားဖမ်းတယ်လေ။တော့တရားမှမရရင်တော့နေအိမ်ကိုချိတ်ပိတ်တယ်လေအဲ့ဒါဟန်ရင်းဟူတို့ရဲ့လို့ရဲ့စစ်ကောင်စီရဲ့လို့ရဲ့ပဲလေအဲ့ဒီလိုဖော်ပြမိနေတာဘာလို့လဲဆိုဟိန်းစော်ညူဟိန်းစော်ညူကအဲ့ဒီလိုကြီးလုံနေတာကြာပြီတော်လန်ရေးသမားအယောက်20လောက်ကိုသူအဲ့ဒီလိုကြီးလုံနေတာအဲ့ဒါကိုလည်းမတ်ရွှေမိုးကသိတယ်သိတယ်သူကလည်းဖော်ဖို့လို့ပြောပြတယ်အဲ့ဒါကိုဒီသူနဲ့တော်လိုင်းရေးကိုအတူတူလုပ်နေတဲ့သူတွေရဲ့သတင်းတွေကိုဟိတ်ဆောင်ညူကိုသူကသွားပေးတယ်ဟိတ်ဆောင်ညူကိုသွားပေးတော့ဒီနေ့ပဲဖဖို့တဲ့သူနဲ့စင်ကနေမှာမတ်ရွှေမိုးနဲ့ဖုတ်စကားပြောတယ်စာရီးပို့တယ်မတ်ရွှေမိုးဒါမျိုးတွေမလုံသိမ့်ဘူးဒါကြီးကိုတလိုင်းကြီးမှတိတိတဲ့မတ်ရွှေမိုးကိုတိုင်းလဲဒါကြီးကိုတလိုင်းမှတိတိကြီးတဲ့ဒါကြီးကိုဘာလို့သတင်းတွေပေးနေတာလဲဘာလို့ကိုရေကအတွင်းရေးကိစ္စကြီးပြောပြနေတာလဲအဲ့ဒါသူနဲ့ဖဖို့နဲ့နှစ်ယောက်တည်းစစ်ကနေမှာပြောထားတဲ့ဇာတ်ကားတွေဟိုဟိတ်ဆောင်ညူရှိအကုန်ရောက်ဟိတ်ဆောင်ညူကအခုသူ့ရဲ့ Telegram မှာမတ်ရွှေမိုးနဲ့ဖဖို့နဲ့နှစ်ယောက်တည်းပြောထားတဲ့ဇာတ်ကားတွေကိုအကုန်ပြန်တင်နေတယ်အဲ့တော့မတ်ရွှေမိုးဆိုတာဒါဘာလို့တာလဲသူနဲ့ဖဖို့နဲ့ယုံယုံကြည်ကြည်နဲ့စစ်ကနေမှာနှစ်ယောက်တည်းပြောထားတဲ့စကားအိလေတယောက်နဲ့တယောက်ရံဖြစ်လို့လဲရတယ်တယောက်နဲ့တယောက်အထင်အမြင်လွဲမှားလို့လဲရတယ်တယောက်နဲ့တယောက်ညှင်းခုန်လို့လဲရတယ်အဲ့ဒီယုံယုံကြည်ကြည်နဲ့ပြောထားတဲ့စကားတွေကိုဘာဖြစ်လို့သူကဟိတ်ဆုံညူသွားပြရတာလဲ